2021ခုနှစ်ဖေဖော်ဝါရီလ28ရက်ရန်ကုန်တိုင်းဒေသကြီးတကုံစိတ်ကမ်းမြို့နယ်ပြည်တော်စုတိုင်းရင်းသားလူငယ်များစွမ်းရည်ဖွံ့ဖြိုးရေးဒီဂရီကောလိပ်ရန်ကုန်ဓမ္မရုံအတွင်းဆင်ရင်ကျင်းပပြုလုပ်အပ်သည့်တာဝန်ကြီးမှုပြုသောဝန်ထမ်းမိသားစုတို့ဓမ္မသဘင်အခမ်းအနား၌ဟောကြားအပ်သောစံထားရမည်ယဉ်ကျေးမှုအကြောင်းတရားဒေသနာတော်စံထားရမည်ယဉ်ကျေးမှုယဉ်ကျေးမှုဆိုတဲ့စကားနဲ့ပတ်သက်ပြီးတော့ polite impolite civilization ဆိုပြီးတော့ကဘာမှာအမျိုးမျိုးသတ်မှတ်ပြီးတော့ပြောကြားနေကြတာလူယဉ်ကျေးမှုဆိုတာဘယ်ဟာကိုလူယဉ်ကျေးမှုခေါ်တယ်လဲလို့အတိုင်းတာတစ်ခုနဲ့စံပြုဖို့ရတဲ့အတွက်ဖော်ပြရမယ်ဆိုရင်တော့အလုံးသဘောတူညီတဲ့စံထားရမယ်ယဉ်ကျေးမှုဆိုတာအမျိုးမျိုးထွက်လာလိမ့်မယ်လို့ထင်တယ်။ဝတ်စားဆင်ရင်မှုနဲ့ပတ်သက်တဲ့ယဉ်ကျေးမှုလားပြောမှုဆိုမှုနဲ့ပတ်သက်တဲ့ယဉ်ကျေးမှုလားနေထိုင်ရေးနဲ့ပတ်သက်တဲ့ယဉ်ကျေးမှုဝတ်စားဆင်ရင်မှုနဲ့ပတ်သက်တဲ့ယဉ်ကျေးမှုဆိုလို့ရှိရင်လေလူမျိုးအသီးသီးမှာမိမိတို့နှစ်သက်ရာပုံသဏ္ဍာန်နဲ့ဝတ်စားဆင်ရင်နေကြလူမျိုးတူကအဲ့ဒီဝန်စားဆင်ရင်မှုကိုယဉ်ကျေးမှုလို့သတ်မှတ်ပေမဲ့အခြားနောက်တူကယဉ်ကျေးမှုလို့မသတ်မှတ်ပြန်ပြောဆိုဆက်ဆံမှုတွေနဲ့ပတ်သက်လာလို့ရှိရင်လေလူမျိုးတူကယဉ်ကျေးမှုလို့သတ်မှတ်ထားတဲ့အရာအခြားလူမျိုးတူကယဉ်ကျေးမှုလို့မသတ်မှတ်ဘူးနေထိုင်ရေးနဲ့ပတ်သက်လို့ရှိရင်လေလူမျိုးတူကယဉ်ကျေးမှုလို့သတ်မှတ်ထားတယ်အခြားလူမျိုးတမျိုးကယဉ်ကျေးမှုလို့မသတ်မှတ်ဘူးလို့ဆိုယဉ်ကျေးမှုလို့ဆိုတဲ့အရာဟာကွဲကွဲပြားပြားတွေလူတွေရဲ့တဏ္ဍာမှာကမ္ဘာလူသားတွေထဲမှာယဉ်ကျေးမှုဆိုတာအမျိုးမျိုးရှိတော့မြန်မာနိုင်ငံတိုင်းရင်းသားတွေမြန်မာလူမျိုးတွေအားလုံးမြန်မာနိုင်ငံသူနိုင်ငံသားတွေပါလေကိုယ်ပိုင်ယဉ်ကျေးမှုဆိုပြီးတော့ရှိကြတယ်ပေါ့အဲ့ဒီမြန်မာလူမျိုးတွေရဲ့ယဉ်ကျေးမှုကိုလည်းပဲတခြားလူမျိုးတွေကသဘောတူချင်မှတူမှာပေါ့နော်သူတို့လူမျိုးတွေနဲ့ပတ်သက်ပြီးဒါယဉ်ကျေးမှုလို့ခေါ်ချင်မှခေါ်ပေါ့ဒီလိုအမျိုးမျိုးကွဲပြားခြားနားနေတဲ့ယဉ်ကျေးမှုတွေရှိနေတဲ့ကမ္ဘာလောကကြီးမှာဘုရားမြတ်စွာကရောဘယ်ဟာကိုယဉ်ကျေးမှုလို့သတ်မှတ်တာရောလို့ဘုန်းကြီးတို့သိဖို့လိုတာပေါ့မြတ်စွာဘုရားသတ်မှတ်ထားတဲ့ယဉ်ကျေးမှုဆိုတာကြတော့အားလုံးကလက်ခံနိုင်တဲ့ယဉ်ကျေးမှုအားလုံးအတွက်ကာဘာဖြစ်တဲ့ယဉ်ကျေးမှုမျိုးဖြစ်မှသေးကြတယ်လို့ဘာဖြစ်လို့တော့ဆိုတော့ဘုရားမြတ်စွာဟောကြားသတ်မှတ်တဲ့ယဉ်ကျေးမှုဟာဝတ်စားဆင်ရင်မှုနဲ့လည်းမပတ်သက်ဘူးနေထိုင်စားသောက်မှုနဲ့လည်းမပတ်သက်ဘူးပြောဆိုဆက်ဆံမှုနဲ့လည်းမပတ်သက်ဘူးပေါ့လူမျိုးတည်တည်ရဲ့ဒလိထုံတန်းစင်လာတွေဟာမတူညီတဲ့အနေအထားတွေရှိတော့အဲ့ဒါတွေနဲ့သတ်မှတ်မယ်ဆိုလို့ရှိရင်အားလုံးသဘောတူညီမှုရမှာမဟုတ်ဘူးဒါမို့အားလုံးသဘောတူညီမှုရတဲ့ယဉ်ကျေးမှုဆိုတာဘေဟာကိုခေါ်ရလဲလို့ဆိုမြည်သည့်အဝတ်စားပဲဝို့ဝအလုံးဆိုဆိုင်တီကသဘောတူထားတယ်ဆိုလို့ရှိရင်ပြောစရာအကြောင်းမရှိဘူးပေါ့နော်မြန်မာနိုင်ငံသူနိုင်ငံသားတွေဝတ်စားဆင်ရင်မှုတခြားနိုင်ငံသားတွေဝတ်စားဆင်ရင်မှုမြည်သည့်ဝတ်စားဆင်ရင်မှုမျိုးပဲဖြစ်ဖြစ်society တခုကလက်ခံထားတယ်ဆိုလို့ရှိရင်ဒါသူတို့ရဲ့ tradition custom ရဝတ်ကြတယ်လို့ပြောတော့ကဲ့ရဲ့စရာအကြောင်းမရှိဘူးပေါ့เนา
ပြောဆိုဆက်ဆံတဲ့အခါမှာလဲကဲရစရာအကြောင်းမရှိဘူးအဲ့တော့မြတ်စွာဘုရားကတမ္မထာဝိသုသေမှုနဲ့လည်းမပတ်သက်ဘူးပြောဆိုဆက်ဆံရေးနဲ့လည်းမပတ်သက်ဘူးစားသောက်နေထိုင်မှုနဲ့လည်းလူနေမှုစနစ်နဲ့လည်းမပတ်သက်ဘူးဘာနဲ့ပတ်သက်တာတော့လို့ဆိုလို့ရှိရင်လူတွေရဲ့စိတ်ဓာတ်နဲ့ပတ်သက်တယ်ကဲယဉ်ကျေးမှုဆိုဒီမှာလူတွေရဲ့စိတ်ဓာတ်ကတကယ်ယဉ်ကျေးမှ အလုံးယဉ်ကျေးမှုမြည်သည့်အဝတ်ကိုပဲဝတ်ဝတ်နော်မြည်သည့်နေနေပုံနေနည်းနဲ့ပဲနေနေစိတ်ထက်ယဉ်ကျေးနေတဲ့ပုဂ္ဂိုလ်တရားယဉ်ကျေးမှုအပြည့်ဝရတယ်လို့မြတ်စွာဘုရားဟောတဲ့တရားတော်တွေလည်းလိုက်ကြည့်လိုက်မယ်ဆိုရင်စိတ်တန်တန်တန်ဒုက္ခဝဟံစိတ်ထက်ယဉ်ကျေးပြီဆိုလို့ရှိရင်တော့အလုံးအစစအရာရာသူနဲ့ပတ်သက်ပြီးတော့ ဘယ်သူမှဒုက္ခမရောက်ဘူးချမ်းသာဒုက္ခရကြတယ်စိတ်ထက်ယဉ်ကျေးမှုဟာစံထားရမယ့်ယဉ်ကျေးမှုလို့ဒီလိုပဲပြောအောင်ဘယ်လိုလှပတဲ့ကောင်းမြတ်တဲ့အဝတ်အစားတစ်ခုဝတ်ဝတ်အမှုရာဘယ်လိုပဲကောင်းကောင်းစိတ်ထက်ရိုင်းဆိုင်နေတဲ့ပုဂ္ဂိုလ်တရားဟာယဉ်ကျေးမှုရှိတယ်လို့ပြောလို့မရဘူးပေါ့ဒါကြောင့်မို့မြတ်စွာဘုရားတမ္မတ်ဟောကြားတဲ့ယဉ်ကျေးမှုဆိုတာ စိတ်ဓာတ်ယဉ်ကျေးမှုပဲဖြစ်တယ်ပေါ့။ဒါဖြင့်ယဉ်ကျေးတဲ့စိတ်ဓာတ်ဆိုတာဘယ်လိုစိတ်ဓာတ်မျိုးလဲလို့ပြောမယ်ဆိုရင်အကျဉ်းအဖြစ်တော့ပြမစိုးတရားကိန့်ဝတ်နေတဲ့ပြမစိုးတရားနဲ့ထုံမှန်းထားတဲ့စိတ်ဓာတ်မျိုးဟာမြည်သူမြည်သည့်လူမျိုးမှာပဲဖြစ်ဖြစ်မြည်သည့်နိုင်ငံသားမှာပဲဖြစ်ဖြစ် ပြမစိုးတရားကိန့်ဝတ်နေတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်ဟာယဉ်ကျေးသူလို့ဒီလိုသတ်မှတ်လို့ရတယ်။အဲ့ဒီသတ်မှတ်ချက်ကြတော့အားလုံးဟာ equality ပေါ့တဏှီတည်းရတယ်နော်အဝတ်စားယဉ်ကျေးတာတဏှီတည်းမရနိုင်ဘူးဒီယဉ်ကျေးမှုကြတော့တဏှီတည်းရနိုင်မိမိရဲ့ society အများတတ္တဝါတွေအပေါ်မှာ မေတ္တာထားနိုင်တယ်အကျဉ်းထားနိုင်တယ်ကြီးပွားတိုးတက်လာတဲ့ပုဂ္ဂိုလ်တွေဝန်တာနိုင်တယ်မိမိတစုံတစ်ခုပြုလုပ်တဲ့အခါမှာချစ်ခင်မှုဆိုတဲ့အစွန်မုန်းတီးမှုဆိုတဲ့အစွန်တွေမရောက်အောင်စိတ်ကိုထိန်းချထားနိုင်တယ်ဆိုတဲ့ဥပေက္ခာအဲ့ဒါလို့မေတ္တာကရုဏာမုဒိတာဥပေက္ခာလို့ဆိုတယ်ပြမစိုးတရား ကိန့်ဝတ်နေတဲ့ပုဂ္ဂိုလ်ဟာလောကမှာစံထားရမယ့်အရေးချင်းရှိတဲ့ယဉ်ကျေးမှုရှိတဲ့ပုဂ္ဂိုလ်လို့ဒီလိုပဲပြောရမှာဒါကြတော့မြည်သည့်ဘာသာကမှလည်းညှင်းဆန်စရာအကြောင်းမရှိဘူးမြည်သည့်လူမျိုးကလည်းဒါယဉ်ကျေးတာမယဉ်ကျေးဘူးလို့ပြောလို့မရတော့ဒါကြောင့်မို့စံထားရမယ့်ယဉ်ကျေးမှုဆိုတာစိတ်ရဲ့ယဉ်ကျေးမှုပဲလို့တကဘာလုံးအတွက်စိတ်ဓာတ်ယဉ်ကျေးလာပြီဆိုရင် စိတ်ဓာတ်ရင်ကျေးတဲ့ပုဂ္ဂိုလ်ကိုအကြောင်းပြုပြီးတော့မြည်သူမှဒုက္ခမရောက်ဘူးဒါကတော့သေချာတယ်နော်မြည်သူမှဒုက္ခမရောက်နိုင်ဘူးအလုံးအတွက်ချမ်းသာဒုက္ခကိုဒီပုဂ္ဂိုလ်ကိုအကြောင်းပြုရင်တော့ချမ်းသာဒုက္ခအလုံးရမှာဖြစ်ဒါကြောင့်မို့ဘုန်းကြီးတို့တတွေဘုရားဘာသာဝင်သူတော်စင်ဖြစ်နေတဲ့အခါဘုရားဘာသာဆိုတာတကယ်ပြောမယ်ဆိုလို့ရှိရင်တော့ ယုံကြည်မှုကိုရှေ့တန်းတင်ထားတဲ့ religion ဆိုတဲ့ဘာသာတရားတော့မဟုတ်ဘူးတကယ်ကို way of life ဘဝမှာဘယ်လိုနေရမယ်ဆိုတဲ့ဆုံးမဩဝါဒတာဖြစ်တယ်ပေါ့ဘုရားဘာသာမှာစုတောင်းစုယူတွေပေါ်မှာအလေးနဲ့ထားတဲ့အရာလည်းမဟုတ်ဘူးအလုံးလုံးမှုပေါ်မှာအလေးနဲ့ထားတယ်ပေါ့နော် ဒါဖြင့်ဘုရားဘာသာတွေစုမတောင်းကြဘူးလားဆိုတာစုတောင်းတယ်ဆိုတဲ့စကားလုံးအရာတော့တူကောင်းတူလိမ့်မယ်သို့တော့အထိပ္ပယ်အမတန်မှကွာခြားတယ်ဒီစုတောင်းတာဆိုတာဆန္ဒကိုထုတ်ဖော်ခြင်းမျှတာဖြစ်တယ်ပေါ့ blessing ပေးတော်မူပါချီးမြှင့်တော်မူပါလို့လိုချင်တာကိုတောင်းယူတဲ့သဘောမျိုးမဟုတ်ဘူးနော်စုတောင်းတာမျိုးမဟုတ်ဘူးတောင်းယူတာမဟုတ်ဘူးကိုယ့်ရဲ့လှုပ်အားတစ်ခုလှုပ်တဲ့အပေါ်မှာ
ကိုဘာဖြစ်ချင်တယ်ဆိုတဲ့ဆန္ဒကိုထုတ်ဖော်ခြင်းများလားဖြစ်တယ်ပေါ့ဆုပေးတဲ့ပုဂ္ဂိုလ်ကလည်းပဲဆုပေးတယ်ဆိုတာရင်ကျေးတိမ်မွေးစွာလူကျင်တဲ့ဆန္ဒတွေကောင်းမြတ်တဲ့အကျိုးတရားတွေဖြစ်ပါစေလို့မေတ္တာတုံ့ပြန်နေသဘောပဲရှိတယ်ပေးတာလည်းမဟုတ်ဘူးเนาะသို့တော့ပြောတဲ့အခါတော့ဆုတောင်းတယ်ဆုပေးတယ်လို့ပဲပြောကြတယ်တကယ်အနစ်သာရခြင်းကမတူဘူးเนาะအနစ်သာရခြင်းမတူ
ဒီလိုပြောကြတယ်စကလုံးကတူးနေပြီမဲ့လို့နှစ်သာရာခြင်းမတူဘူးဆိုတာဒါထင်ရှားပါတယ်အဲ့တော့ဘုရားဘာသာမှာဆူတောင်းဆူယူဆိုဒီမှာကိုယ့်ရဲ့ဆန္ဒကိုထုတ်ဖော်ခြင်းမြတ်နဲ့မေတ္တာတုံ့ပြန်ခြင်းမြတ်လားဖြစ်တယ်ရရှိလာတဲ့အကျိုးဟာစုပေးလို့ရတာလည်းမဟုတ်ဘူး မိမိရဲ့လှုပ်အားကြောင့်မိမိရဲ့ဆောင်ရွက်ထားတဲ့ကုသိုလ်ကံရဲ့စွမ်းအားကြောင့်ရတာတွေကြီးပဲအကုန်လုံးဖရာသခင်ကလည်းဘလက်ဆင်းပေးတာလည်းမဟုတ်ဘူးဘုရားဘာသာမှာနော်ဖရာရှင်ရဲ့တကောအာနာပါဝါနဲ့လူတွေရဲ့ဘဝအနေထားတစ်ခုပြောင်းလဲပြစ်တာလည်းမဟုတ်ဘူးဒီမှာအားလုံးဟာ ချီပွားတုတ်တဲ့သားတို့ကိုဘဝမှာချီပွားတုတ်တဲ့မှုတို့နိုင်ကြမှုတို့ဆိုတာအလုံးကုလက်ထဲမှာအပြည့်ဝရှိတယ်။မြတ်စွာဘုရားဆိုတာပြောမယ်ဆိုလို့ရှင်ဆရာနဲ့တပည့်လိုပဲ။ဆရာကတပည့်ကိုဘလောက်ကောင်းစားစေခြင်းလို့ဘလောက်ပဲဆရာတာဝန်ဟာအကန့်အသတ်ရှိတယ်။နော်မိဘနဲ့သားသမီးမှလည်းမိဘကလှုပ်ပေးနိုင်တာအကန့်အသတ်ရှိတယ်။ ကျောင်းကောင်းကောင်းထားပေးမယ်ဆရာကောင်းကောင်းစီပို့ပေးမယ်တာသမီပညာတတ်ကြီးဖြစ်အောင်မိဘလုံးနိုင်တာဒါပဲအထီးတဲ့ပို့မလုံးနိုင်တကယ်လုံးဝမှာကကြိုးစားပြီးတော့သင်ယူကြရမှာတော့တာသမီတွေရဲ့တောင်းအောင်ပဲဖြစ်တယ်တာသမီတွေကသူတို့ဘက်ကပြက်ကွက်သွားမယ်ဆိုရင်ပညာတတ်မဖြစ်နိုင်ဆရာနဲ့တပည့်လည်းပဲထို့တူပဲဆရာကခိုင်လိုင်းပေးတယ်လမ်းညွန်နဲ့ဆုံးပါတယ် တပည့်ကဆရာပြောတဲ့အတိုင်းလိုက်နာပြီးတော့လုတ်ကင်မှုကအဓိကကျတယ်ဆရာလမ်းညွန်တဲ့အတိုင်းတပည့်ကလိုက်ပြီးလုတ်မယ်ဆိုလို့ရှင်ကြီးပွားတုတ်တဲ့နိုင်မလုတ်ဘူးဆိုလို့ရှင်မကြီးပွားနိုင်ဒါကအမှန်တမ်းလက်တွေ့ကြတဲ့အရာတစ်ခုပဲဖြစ်ပါမြတ်စွာဘုရားကိုယ်တိုင်ကလည်းတခါဟောတယ်ဘုံနာကြီးတယောက်ရဲ့အမေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားပြောတယ် နိဗ္ဗာန်ဆိုတာလည်းရှိတယ်နိဗ္ဗာန်ရောက်ကြောင်းတရားဆိုတာကိုလည်းဟောကြားထားတာရှိတယ်လူတိုင်းနိဗ္ဗာန်ရောက်သလားလို့ဆိုရောက်ဘူးတဲ့ဘာလို့မရောက်တာတော့ဆိုနိဗ္ဗာန်ရောက်ကြောင်းတရားလုံးမနိဗ္ဗာန်ဆိုတာရောက်တယ်အခုတည်းတကုန်းစိတ်ကမ်းမျိုးကိုလာဖို့ဒီဂရီကောလိပ်ကြီးကိုရောက်ဖို့လမ်းကြောင်းကြီးရှိတယ်လမ်းလည်းရှိတယ်ဒီဂရီကောလိပ်လည်းရှိတယ် လမ်းညွန်တဲ့လူကဘယ်ကသွားလို့ဆိုပြီးတော့လမ်းညွန်တယ်။သွားတဲ့လူကနောက်ပြန်သွားလို့ရှင်မရောက်နိုင်ဘူးတဲ့။အဲ့ဒါမျိုးလိုပဲ။ဆရာပုဂ္ဂိုလ်ရဲ့မှန်မှန်ကန်ကန်ကြိုးပမ်းအားထုတ်မှုပေါင်းစပ်မှသာလဲအရာတစ်ခုဟာကောင်းမြတ်တဲ့အနေထားတစ်ခုရမှာလို့ဆို။ဒါအလွန်လက်တွေ့ကြတဲ့အရာတစ်ခုပဲပေါ့နော်။အဲ့တော့ဘုန်းကြီးတို့တွေဘုရားကိုကိုးကွယ်ကြတဲ့ တခြားဘာသာတွေလည်းသူတို့ဆိုင်ရဆိုင်ရဖရာတွေကိုးကွယ်ကြတာပဲဘုန်းကြီးတို့ကိုးကွယ်မှုနဲ့သူတို့ကိုးကွယ်မှုတူသလားလို့အတိုင်းအတာတစ်ခုကိုကြည့်မယ်ဆိုရင်မတူဘူးဆိုတဲ့အသွင်သဏ္ဍာန်တွေအများကြီးရှိတယ်မတူတာကဘယ်လိုမတူတာတော့ဘုရားကိုကိုးကွယ်တယ်လို့ဆိုတာဟာမြတ်စွာဘုရားအပေါ်မှာယုံကြည်ပြီးတော့ကောင်းမြတ်တဲ့ အဆုံးအမတွေကိုပေးနိုင်တယ်ဘဝအတွက်ခိုင်လိုင်းပေးနိုင်တယ်ဆိုတဲ့ယုံကြည်မှုပဲဒါကြောင့်မို့စာပေကျမ်းဂန်တွေမှာဒါအတိအကျဖော်ထုတ်ထားတာရှိတယ်ဟောထားတာရှိတယ်မြတ်စွာဘုရားကတရားဝါးတွေပေါ်မှာပြုလုပ်ပေးနိုင်တာဟာနှစ်ခုတည်းပဲရှိတယ်ဘာတော့ဆိုဟိတေဘဝတ္တနေနာအဟိတာစနိဝတ္တနေနာကောင်းကျိုးချမ်းသာရရှိနိုင်တဲ့
အရာတွေကိုလမ်းညွှန်မှုပြုခြင်းမကောင်းကျိုးတွေကိုဖြစ်ပေါ်စေနိုင်တဲ့အရာတွေကနေပြီးတော့ရှောင်ကျဉ်စေခြင်းပဲဒီနှစ်ခုကိုပဲလမ်းညွှန်တာဒါမလုံးနဲ့ဒါလုံးပေါ့လိုရင်ကတော့ဒါပါပဲနော်လုံးတဲ့နာနဲ့မလုံးတဲ့နာမလုံးတဲ့နာမလုံးဖို့နဲ့လုံးတဲ့နာလုံးဖို့ဒါပဲလမ်းညွှန်မှုပြုတယ်လို့အဲ့ဒါလောက်နဲ့ကိုယ်ွယ်တိုက်သလားလို့ဆိုကိုယ်ွယ်တိုက်တယ်။ဘာဖြစ်လို့လို့ဆိုရင်လောကလူတွေမှာဒီလုံးတဲ့နာနဲ့မလုံးတဲ့နာခွဲခြားသိဖို့ဆိုတာအင်မတန်မှမလွယ်တဲ့ကိစ္စတစ်ခုပဲ။မလွယ်သည့်အတွက်ကြောင့်လုံးတဲ့နာကိုမလုံးသင့်ဘူးလို့ထင်တယ်မလုံးတဲ့နာကြတော့လုံးတဲ့တယ်လို့ထင်တယ်။ထင်တော့ဘာဖြစ်တုံဆိုရင်မလုံးတဲ့နာတွေကိုလုံးတဲ့တယ်လို့ထင်လာတဲ့အခါလုံးမိသွားမလုံးတဲ့နာတွေကိုလုံးတဲ့နယ်လို့ထင်ပြီးတော့လုံးမိတယ်လုံးတဲ့နာကြတော့မလုံးတဲ့မူးလို့ထင်ပြီးတော့မလုံးဖဲနေတယ်ဆိုတော့နှစ်ခုစလုံးဟာအကျိုးမဲ့ဖြစ်တာချင်းတူတူပဲလို့ဒီလိုဆိုလို့ကိုယ့်အတွက်ဆွေပြပယမှုတွေဖြစ်တယ်အဲ့ဒါမဖြစ်ဖို့အတွက်လုံးတဲ့နာနဲ့မလုံးတဲ့နာကိုသိဖို့ဆိုတာလူတိုင်းမှာလွယ်တဲ့ကိစ္စမဟုတ်ဘူးအထူးသဖြင့်ဒီနေ့စဉ်စောင်းဝတ်နေရေးကိစ္စနဲ့ပတ်သက်ပြီးသိတဲ့ထားအောင်ဘဝခရီးကိုလျှောက်လန်းတဲ့အခါကျတော့ဘုန်းကြီးတို့တွေမသိတာတွေကအများကြီးသိတာလေးကနည်းနည်းပဲရှိတယ်เนาะအဲ့ဒီနည်းနည်းပါးပါးလေးသိတဲ့အသည့်လေးဟာလုံလောက်တဲ့အသည့်မဟုတ်ဘူးဘဝခရီးဆိုရင်လုံးဝမသိတာဆိုပါစို့တည်တည်ဤချမဲ့ဆိုဒီဘဝမှာတော့ဘယ်လိုလုပ်ရင်ကြီးပွားတိုးတက်တယ်ဆိုတာသိချတယ်ဘဝကောင်းကျိုးရေးဒါတောင်မှပဲနေ့ပြင်ကဘာဖြစ်မယ်ဆိုတာမသိဘူးเนาะနေ့ပြင်ကဘာဖြစ်မယ်နောက်နေ့ဘာဖြစ်မယ်ဆိုတာအတိအကျမသိဘူးတည်တည်အချားမဲ့ဟိုဘဝမှာဘာဖြစ်မယ်ဆိုတာကြတော့အဝေးကြီးဖြစ်သွားတယ်ပေါ့အဲ့လိုမသိနိုင်တာတွေအများကြီးရှိတော့တချို့ကိစ္စတွေကကြွတင်ပြီးတော့ပြင်ဆင်ထားရတာတွေရှိတယ်အဲ့ဒီကြွတင်ပြင်ဆင်မှုနဲ့ပတ်သက်လာတဲ့အခါကျတော့ဘယ်ဟာလုံးရမယ်ဘယ်ဟာမလုံးရဘူးလို့ဆိုတဲ့လမ်းညွန်ချက်ကြတော့ရသော်ဘုရားရဲ့အတိညာဉ်နဲ့မှဒီလိုပေးနိုင်တာဖြစ်တယ်ပေါ့အဲ့ဒီအဆုံးအမလမ်းညွှန်မှုကိုရရှိဖို့အတွက်ဘုရားကိုကိုးကွယ်တယ်ထင်ရှားတဲ့တာရကတစ်ခုပြောရမယ်ဆိုလို့ရှင်ဘုန်းကြီးတို့တွေမကြမ်းမမာဖြစ်တဲ့အခါဆရာဝန်စီသွားကြတယ်သွားတဲ့အခါမှာအရက်ကပြောတဲ့အခါဆရာဝန်ကဆေးကုပေးတယ်လို့သာပြောတာဆရာဝန်ကယောဂပြောင်းအောင်လုပ်ပေးတယ်လို့သာပြောတာတကယ်ကတော့ဆရာဝန်ကယောဂပြောင်းအောင်လုပ်ပေးတာမဟုတ်ဘူးဆရာဝန်ကဘာယောဂဘာကြောင့်ဖြစ်တာဆိုတဲ့ယောဂအကြောင်းကိုသူရှင်းပြဒီယောဂဘယ်ဆေးတောက်ရမလဲဆိုတော့အဲ့ဒါဆရာဝန်ပြောတဲ့အပေါ်မှာယုံကြည်မှုနဲ့လူနာကဆရာဝန်ပြောတဲ့ဆေးကိုတောက်တယ်တကယ်တော့ဒီဆေးဟာသူသိလို့တောက်တာမဟုတ်ဘူးနော်ဆရာဝန်အပေါ်မှာယုံကြည်မှုနဲ့တောက်တယ်ယုံကြည်ရတယ်။ဘာတွေနဲ့ဖော်ထားမှလဲကိုယ်လည်းမသိဘူးလေ။အဲဆရာဝန်ပေါ်မှာယုံကြည်မှုနဲ့ဒီဆေးကိုတောက်တဲ့အခါယောဂပြောက်တာပေါ့။အဲ့ဒါမျိုးလိုပဲဒီကိုယ်ခွေရတယ်၊ရှိကရတယ်ဆိုတာအတိုင်းအတာတစ်ခုဟာဒီတိုင်းပဲရှိတယ်ပေါ့။ဒီတဲ့မပိုးဘူး။အဲ့တော့ဖခင်ကမတယ်လို့ဘာလို့ဆိုတာတကယ်မနိုင်တာတော့ဘယ်ဖခင်မှမမနိုင်။လူတွေမှာစွမ်းအားရအားလုံးဟာကိုယ့်လက်ထက်မှာပဲရှိတယ်ဒါကအလွန်ကျဉ်းနှံ့စရာကောင်းတယ်တချို့ကတော့လေဒီယုံကြည်မှုမှာအားကိုးရမှုပေါ်မှာလွဲမှားစွာအားကိုးပြီးတော့ကိုယ့်ရဲ့စွမ်းအားတွေကိုဖေးဖယ်ထားပြီးတော့တစ်ဖက်သားကိုအမြဲတမ်းဒီပင့်လုပ်နေတာကိုပဲသဘောကျတဲ့လူလေးရှိတော့ရှိတာသို့တော့depend နဲ့ independent ဆိုတာဘယ်ဟာအကောင်းဆုံးဆို independent ဟာအကောင်းဆုံးပဲပေါ့ဒါမို့လူတွေဟာသူများကိုမှီကိုးနေတာကြိုက်သလားသို့မဟုတ် independent လွတ်လပ်ရေးကိုကြိုက်သလားဆိုရင်လူတိုင်းလူတိုင်းဟာလွတ်လပ်မှုကိုကြိုက်တာရှိပါအဲ့တော့ရသော်ဘုရားဟောတဲ့တရားကတကယ်ကတော့လူတိုင်းလူတိုင်းမှာစွမ်းအားတတ္တိတွေရှိတော့ကိုယ့်ရဲ့လွတ်လပ်မှုတွေကိုကိုယ်ကိုယ်တိုင်ဖန်တီးလို့ရတယ်လူတိုင်းလူတိုင်းမှာစွမ်းအားတွေရှိနေတယ်အဲ့ဒီစွမ်းအားတွေကိုအသုံးချဖို့လိုတယ်လို့သူတို့ဆိုလိုတာပေါ့နော်အဲ့ဒီစွမ်းအားတွေဟာဘာတွေလဲလို့ပြောမယ်ဆိုလို့ရှိရင်ရသော်ဘုရားဟောထားတဲ့တရားတွေမှာလေအဋ္ဌိပါဒလို့လည်းခေါ်တယ်
ATE sura, PC mu, pekaisa webshipi, omien PC mu, ATE lo kor. Para sura, ajaundia, pekaisa webshipi, PC nine, ajaundia ha, lemu shire. Eri lemu ha, a BMA machine, goye a dream hawa shire. Internet condition, goye a dream hawa shire. A BMA lara mo. Tajamu, a yaka deha. A yaka de insuretema. A diga, a chetia, goodana mawe shire. Goye a dream aha. A ye chisomelo dilubiom. Dilubioro, a BMA taugum, a bu lalos, a buwa. A BMA swan arle. A bien swan argum, yes of ya, Ubane de Apisayolo, Dilhora shire. Achi de Suadu, weather condition, a bien aharili. Pounding Sasanero, a bien ya yikone jaunu, Daria, a bien swan arribe, no? A bien swan alleluade. Dodo, a bien swan, den swan a naku. Change ye like Lucien, no? Behagapu, we do other arons, a twin swan a other. Dawu tin shao upama de khu byo ma swe so ba lo lu diao ye chan ma ye ne patet la lo shi yin be ha ga po ye chi da daw lo sin sa chi khana ko ma chan ma ye kaung ni de pugo pye mek ka kaung myat de asa ahara ri sa kaung ne ya de uru ma ni chan ma mu ga po tot de la a ke ywe a twin ko ga nyan phin bi lo chan ma ye ma kaung naw bu Chu yin la de sir bogo diao ha. A bien mega gombi suari blau lo bibi. Swan ah, demonado. A drain ah, piaci do halusin. A bien ah, baba lo lumia. Oh, a drain ah, gong ni de sir bogo de jaro chi. Yadi uru de di ere yadi uru le cana nave, pure yadi uru le cana nave. Cana go ye, a drain chankai navy solution. A bien mega sanje moody. အကြောင်းတရားတွေကိုကြံ့ကြံ့ခံနိုင်တဲ့အနေအထားတစ်ခုရှိတယ်ဆိုအဲ့တော့ဒါတွေကိုထောက်ထားကြည့်မယ်ဆိုရင်အတွင်းနဲ့အပြင်ရဲ့စွမ်းအားဟာအတွင်းအားပို့အရေးကြီးတယ်လို့ဆိုတာမတ္တမထင်ရှားတယ်ပေါ့အဲ့ဒါကြောင့်မို့မြတ်စွာဘုရားကအတွင်းအားလေးမျိုးကိုခေါ်တဲ့အခါမှာဘာတွေတုံးဆိုစန္ဒစန္ဒဆိုတာဖြစ်ချင်တာနော်အခုဒီကောလိပ်မှာလာပြီးတော့ ကျောင်းတက်နေကြတဲ့ကျောင်းသူကျောင်းသားတွေကိုယ်ကြီးရွယ်ချက်တွေစွမ်းရည်ဖွင့်ဖြိုးမှုစွမ်းရည်ဖွင့်ဖြိုးရေးဆိုတော့စွမ်းရည်ဆိုတာဘယ်မှာရှိတာတုံးဆိုကိုယ့်ရဲ့အတွင်းထဲမှာပဲရှိတယ်အဲ့ဒီစွမ်းရည်တွေဖွင့်ဖြိုးတိုးတက်လာအောင်ဒီစွမ်းရည်တွေရှိမှကိုဖြစ်ချင်တဲ့ဆန္ဒအတိုင်းအောင်မြင်ကြီးပွားလာမှာဖြစ်တယ်ပေါ့အဲ့တော့ဆန္ဒဆိုတာ ဖြစ်ချင်တာဆိုပါစို့တိုင်းပြည်မှာခေါင်းဆောင်ကြီးဖြစ်ချင်တယ်အင်ဂျင်နီယာဖြစ်ချင်တယ်ဆရာဝန်ကြီးဖြစ်ချင်တယ်စသဖြင့်ပေါ့လေလူတွေမှာဘဝတစ်ခုမှာရှောက်လန်းတဲ့အခါမှာဖြစ်ချင်တာတွေရှိတယ်အဲ့ဒီဖြစ်ချင်တဲ့ဆိုတဲ့ဆန္ဒဟာအာမန်လို့မအောင်မေ့လေနဲ့ဒီဆန္ဒကရှေးဆောင်နေတာလို့ဆိုလိုတယ်ငယ်ရွယ်တဲ့ကလေးလေးတွေမေးကြည့်လိုက်တဲ့အခါကြီးရင်ဘာလို့မှာတော့ဘာဖြ
เออพิชเนสานาสุราแต่แกเราเพราะว่าเยอุติเชคลีได้คู่เปล่าละเนาะที่สานาเลยก็อุติไปไล่ด่าลานยาวบ่ยาวอุติท่าได้ตัวเลยเว้ยเออหลูพิชเนสุราอุติเชมาไม่ใช่ได้ปู่กูอ่ะเหมี่ยวลิ้นเจไม่ใช่ hopeless เว้ยตัวเนาะพิชเนสุราสานาอุติท่าเออล่ะนี่สิอ่ะถ้าอตรอ้าตะคู่เว้ยอตรอ้าดิพิชเนสุราอะยาหาဖြစ်ခြင်းတဲ့အခါမှာသူကဒီတိုင်းနေမှာမဟုတ်ဘူးနောက်ဆက်တွဲအကြောင်းတရားတွေကဆက်တိုက်ဆက်တဲ့ဖြစ်လာဖြစ်ခြင်းတော့ဘာလုပ်လဲဆိုစူးစမ်းလာဖြစ်ခြင်းလို့စူးစမ်းတာအဲ့ဒါကြောင့်မို့ဆန္ဒဆိုတာရှိလာပြီဆိုရင်နောက်ကဘာလိုက်လာတော့ဆိုဝီရိယစူးစမ်းအထုတ်မှုဖြစ်လာအဲ့တော့စူးစမ်းအထုတ်တဲ့အခါမှာလွယ်လွယ်နဲ့ရသလားလို့ဆိုမရဘူးဘယ်ကိစ္စမှလွယ်လွယ်နဲ့ပြီးမှာမဟုတ်ဘူးတချို့ကိစ္စတွေဆိုပို့ခက်ခက်ခဲခဲလောက်ရတာတွေရှိတယ်။အဲ့တော့အခါလူတွေမှာဗာဖြစ်တတ်တယ်ဆို။စူးစမ်းအထုတ်မှုရဲ့နောက်မှာလိုအပ်ချက်ကဘာလို့ဆိုကြန့်ခိုင်တဲ့စိတ်ဓာတ်။နော်။ဆန္ဒတဲ့ဝီရိယစိတ်တာ
chẳng khai nè sĩ ta lô át đẹp bó. Kao mi, phía chân nè sà nà lè sĩ đế, sà nà sĩ đế đàn chú văn át hô đế, chú văn át hô đế đàn sĩ biết chân át lê ô chân sô đà mập phía áo, sĩ ta chẳng khai mù lè sĩ, bà lô đế lê sô. Sinh ra nhà, vì mạng đá sô đà lô đế. Yá yá ha, bà yí lô lô mà yá hô nè. Bà lô lô yên, ôm yên nè sô đế, ní sinh nè kú tí rè, tí bia nhá ha, yê chí rè lô. So, bà lê đô mẹ sô bia, thì xoay yí đô kú phun chô tô tê la vô. A tuyên á rì rè mà, sàn đá rè, vì rì á rè, sê tá rè, vì mạng đá lô. Thì lê mưu hô thà rè. Đá ôm yên chí bà, tô tê lô rè bô kô rè, bô kô rè ha. Thì lê gu gô tà nà mà, sếp bì rò xì nì vô lô át bò nó. Lù rái mà, đá đá gà gô chì mà rè, ạ tuyên á rè lô, tì lô sô á mà. Ả rì bò mà, á lô hà, mù tì bì rò nì rà. Đá bà thù gô á gô rà rò sô, gô gô á gô rà lì. Sà nà sô rà bà thù sà nà, gô sà nà. Chô bà nà, vì rì á, bà thù vì rì á, gô vì rì á bè. Sì tà gà bà thù sì tà rò sô, gô sì tà bè. Vì mạng đó, sinh nhân nào, sinh nhân đồng tế giá, ở tí nhà sử ra, bà tui ở tí nhà nào sử ra, cô ấy ở tí nhà mà phía tế bó. Thì lê gục bóng xa bí đó, ở lâu lâu mẹ sử lô xin, chí bó trô tế mù sử ra, mà lươi mẹ tui phía là. Em đá mà ăn ổ bởi con lọ, vô xí tế bó. Rồi cháu tui cháu nà, cà lê lì, mà tá bộ tế khu bió mẹ sử, thì sanna viriya vimanda saita ne patte sanna so wish to do be no wish to do ba bae phi phi lout chin ne phit chin ne wish to be lout chin ne phit chin ne ai ri sanna go english lu pyo me di ha myanmar lu pali pa da saka ma ba shi do so sanda watto kaina ma kamma na thait sati sanna shi lu shin ne mà phía phú sư rè, yà mà sì vù lù tì lù bìo rà, đè bè. Ê rà gù, yên lè lù, à lè yò bìa nà lè gù, mà tà thà jàn lù xì. Sanda makes the impossible possible lù mà. Đà chà bà thà rì mà, dì hà nè bà thà bì, bà lù bìo rù nù, God makes the impossible possible. Thà bà rà bà yà, mà phía nà nà lù, phía ông lù nà nà lù bìo rè, nà? Ê rà phô yì rù rì rì à, cô ở trên áo của dùng chỉ để bao gồm đi chơi đi trên cháu God makes the impossible possible luôn mà biết rồi hú wish to do makes the impossible possible sẵn đó rồi đấy thì lâu chân này phía chân này rồi đấy thì ở trên áo hả nó mà phía này nào đấy cô phía ông lâu này này lúc thì lúc biết rồi số lúc đó mà phía này nào rồi mà xí đâu mà còn phía này là thôi được vậy. Nào đó khu vực sanh sinh đi trên cháu chúa giáo ác thủ mu chúa giáo ác thủ mu và ma lưu yếu đi biểu giả đấy thì chúa giáo cả phải áp đóng phết đấy rồi đấy lâu nay vui đi à nếp bắt đầu biểu tiền biểu tiền sa biểu biểu giả chúa giáo yên phải áp đóng phết đấy đa bồ tát bồ tát đi mà lần trên nó sẽ cao này cô lâu lâu xin cô ạ cô thật đang yêu này này rồi đấy à cô ha thì nhân này bao gồm tam mạng bao gồm hậu này vô lượng số cô cô ô cô á cô dùng chỉ để tập bao nhiêu pháp giả là mấy đa em đam á đam mỗi gì đấy nếu như lưu đi học tế tịnh đi tế tịnh đi đó bao nhiêu đâu số phải ra cái này lô gia thao ra phải ra cái thì phan thế này đại lý về nhảy đi ra mấy bông tam nhiêu phiền đó ai ra cô à trên nó sẽ mà cao mu được cái đó cô sống trên này doanh sĩ à lưu đi mà cô cũng sống trên này doanh sĩ, cô lang cũng sau này doanh sĩ, bảo rồi bảo quá rồi cô thì sau thà về lấy, cô thì sau này doanh sĩ, ấy là giàu nào được cơ à, effort, effort chú ra ác thủ mu, nó, effort makes the impossible possible, chú bảo ác thủ mu là mà phía này nào đấy cũng phía ông lâu này, soi ta đi xí đấy, ai đi bà ra rồi đấy, thấy về về đó, ở nào được cơ à? Mind makes the impossible possible. Say that. Mà phía này nè, phía ông lâu này nè, mind là về, makes the impossible possible. Nào đó kêu là wisdom or knowledge. We mean that. Wisdom or knowledge.
makes the impossible possible. Daha Degego Chosa Atolushin, Pilla Masra, Deja. Janu Janari Kaliri Subambido, Kulup Jenya, Denja Nijare Che. Chosa Atomu, Tumare Swangi Tadi, Nian Lare, Kaliri, Tuchon Kaliri, Pilla Resura. Da, she don't let the diamond she get up. A cool lady diamond she ma. Now never the diamond she ni ma. Your Louis Swangi Tadi Sura. ကိုယ့်ရဲ့ကြိုးစားအထုံမှုပေါ်မှာအများကြီးမိတင်းနေတယ်လို့လူဆိုတာကံကိုလည်းပုံချပြီးတော့ရှုံပေးစရာမလိုဘူးမြတ်စွာဘုရားကဟောထားတယ်ပယောဂတံပတ္တိဆိုတဲ့စကားလုံးဟာဝိတ္တမတိဗေရှိတယ်နော်ဘေးရာပဲဖြစ်ဖြစ်ကြိုးပမ်းအထုံမှုနဲ့ပြည့်စုံရမယ်ပယောဂဝိပတ္တိဆိုတာအလုံးချရှုံးခြင်းရဲ့အကြောင်းတစ်ခုပဲပယောဂတံပတ္တိကအာ အလုံးအောင်မြင်ခြင်းရဲ့အကြောင်းတစ်ခုပဲဆိုလိုတာကဘယ်ရာပဲဖြစ်ဖြစ်ကိုယ့်ရဲ့လုံလဝီရိယဖြစ်ဆုံးလာပြီဆိုရင်ကိုယ့်ရဲ့ကြိုးပမ်းအထုံမှုတွေပြည့်စုံလာပြီဆိုရင်ထက်တန်းရောက်တယ်လို့ဒီလိုခေါ်တာเนาะအဲ့တော့လူတွေရဲ့စွမ်းရည်တတ္တိဟာအတွင်းမှာရှိတယ်လို့ယဉ်ကျေးမှုဆိုတာလည်းပဲအတွင်းမှာပဲရှိတယ်လူတွေရဲ့အတွင်းမှာပဲရှိတယ်ဘာလဲလို့ဆိုစိတ်ထက်ယဉ်ကျေးမှု ဒါကြောင့်မို့လို့တချို့ကပြောကြတယ်အေးဗမာကလေးတွေဝဆားစင်မှုတွေပျက်စီးလာတယ်လို့ခစ်တဘာဝကိုကြည့်တတ်မယ်ဆိုရင်တော့ပျက်စီးတယ်လို့ပြောလို့တော့မရဘူးလို့ဘုန်းကြီးတို့ကလည်းလုတ်ခံอยู่တယ်เนาะဘာဖြစ်လို့တော့ဆိုပကန်းခစ်ကဝဆားစင်မှုနဲ့ကနေခစ်တူသေးလားပြောင်းနေတဲ့သဘောကြီးပဲဒါကเนาะဘုန်းကြီးတို့ယူအားမှာဆရာတော်ကြီး เจ้าไหนพ่อนี่ตะบาสิเจ้าไหนพ่อนี่คือเราไม่ใช่หรอกตู่เจ้ามาส่วนเจ้าตาเนี่ยอะคือโบเกไม่ท้าหยาโหเนาะถ้านักงานญาสั่นเลยสุบิแล้วดิโบเกสรอะไรโบเกสรอะบริติชอะหลูမျိုးတွေကိုဗမာဘိုလ်လို့ခေါ်တာเกยก็เกตาပေါ့ဆန်ပဲအဲ့ဒါကိုโบเกလို့ခေါ်ကြတယ်ပေါ့အဲ့ဒါမျိုးမထားရဘူးเจ้าตาတွေအကုန်လုံး စင်ဝိုင်းနဲ့စရုံးနဲ့နေရမယ်ဆိုပြီးလုတ်တယ်သူเจ้าဟန်တယောက်မှမနေရဘူးเจ้าနေမယ်ဆိုရင်အဲ့ဒါလုတ်လုံရင်းလုံရင်းနဲ့တယောက်လောက်ကအဲ့ဒီသဖြင့်ဖြတ်ပြီးတော့ခုခေတ် ဟဲစတိုင်တော့ကဒီပုံစံဆိုရင်ယဉ်ကျေးမှုပြတ်တယ်ပေါ့အလောင်းမင်းတရားဥအောင်စရာလက်ထက်ကဆိုရောင်ကြီးတွေနဲ့ပဲလေပမာလူမျိုးတွေဒါပေမဲ့ဒီကနေ့ခေတ်ရောင်ဆိုတာဇာမင်းသားတောင်မရှိတော့ဇာမင်းသားကောင်းတောင်ရောင်ပြောက်နေပြီဘာလို့လဲဆိုသဖြင့်လူတွေကပေါ်နော်ဇာမင်းသားတွေကလည်းအကုန်လုံးဘိုလ်ကြီးဖြစ်သွားတယ်အဲ့တော့မျိုးသမီးတွေလည်းတူတူပဲပေါ့ဆန်တို့ဖြတ်လာတာတို့ဘာတို့ဒါတွေကခေ
ကျန်တဲ့ဝတ်စားစင်မှုဆိုတာဆိုဆိုင်တီကသဘောတူပြီးတော့လက်ခံထားလို့ရှိရင်ယူနီဖောင်းဖြစ်မယ်ယူနီဖောင်းမီတီဖြစ်ရင်ပြီးပြီပဲเนาะဘာလို့လို့ဆိုရင်ဒါတွေကလုံးလို့မရဘူးလို့ဘုန်းကြီးတို့ကလည်းလုတ်ခံယူတယ်ပေါ့လုံးလို့မရဘူးအခုအင်မတန်မှဒီငိမ့်နယ်လို့ဆိုတဲ့တန်ဃာတွေဝတ်ယုံနဲ့ဝတ်စားစင်မှုပဲကြည့် ထေရဝါဒတန်ဃာတွေဟာဘုန်းကြီးတို့ငယ်ငယ်တုန်းကအယောင်တွေကအဝါယောင်တွေဝတ်ကြတယ်เนาะအနီယောင်တွေလည်းဝတ်ကြတယ်အခုတဖြည်းဖြည်းဒီအညိုယောင်တွေဖြစ်လာပြောင်းလဲလာတာသို့တော့သင်္ကန်းပုံစံမပြောင်းသေးဘူးသင်္ကန်းပုံစံမပြောင်းဘူးဖះရလက်ထက်ကပုံစံပြောင်းသွားတာတော့မဟာယာနပြောင်းသွားမဟာယာနဝိယုံကြီးတွေနဲ့ဘောင်းပြီးရှည်နဲ့ဖြစ်သွား ပုံစံပြောင်းသွားပြီအဝတ်အစားနဲ့ပတ်သက်ပြီးဖုန်ကြီးတို့ထေရဝါဒကတော့ authentic မူရင်းတိုင်းဆိုပြီးတော့ဒါကိုထိန်းထားတာထိန်းထားလို့ဒီပုံစံကြီးကဂျမ်းနေသေးတာပေါ့အင်တာမရှေးကြတဲ့ဝတ်စားစင်မှုကြီးပဲပေါ့ဆောင်ကြီးကိုပတ်ထားတယ်လို့ပေါ့အာဖရိကလူတွေတခါတလေတွေ့တယ်မဟုတ်လားဆောင်ကြီးကိုပတ်ထားတာဖုန်ကြီးတွေပခုံးတစ်ဖက်ပေါ်ပြီးတော့ပတ်ထားအဲတချို့နိုင်ငံညာသားတွေကတော့မသိတော့ပြောတယ်
ยศสวัสดีอาดีข้อใดที่อาดีอ่ะไม่ได้มาเส้นดำเนี่ยเนี่ยบ่พ่อหนี้ดีวัดท่าซาระบ่คงหนี้จะเพ่อพ่อวิโรดูยายหนี้วัดเอวมีพิษหนี้เลยลูกวิบันอะไรจ้าบุเลยเนาะก็ว่าอู้ว่าตัววิบันอะไรไม่หัวเรนู่รอมาเขี้ยกาสุเลยที่รู้ว่าปอบปัตถาระไม่หมดละบ่คงจะเพ่อพ่อยี่ดีบ่เอลูกปัตถาระฮะไม่ได้มาเสียใจเลยวัดจีนี่เวลูกจะช่วยอะไรเอลูกเบียวเลย วิโรอัฟริกามายูกันดานายงานดียูกันดานายงานดาพงศ์ยีรบาบมาบีมาติงอะไรติงอะไรบมาบีติงอะไรตัวเรื่องพงศ์ยีรวาสิตัวเบื่อตั้งการรักขิดาจูกันดานายงานดาสอเบลปอันเมย์ยองเดี๋ยวดูสกายดาวมาพงศ์ยีรติเนมปูชาร์เอฟิโรมาติงอะไรลาเต็ด ลาเดบีโรตูยูกันดาวพยามเอเรยูกันดาพยามเนี่ยค่ะตูเป็นลูกว่ามันตีอยู่บ่ที่มาวัดเนี่ยพงศ์ยีเดวัดเนี่ยวัวกะปะคงจะเพ่อพอทาวีเรลูยันทาราสุโรตูรู้ไหนงั้นมาเอลูวัวลูสิวิชทาวดาไปโยกาเสียลูดิลูยูซาเลเรที่วัดทาวจีบีโรลูเรียยูมงยาเรเจ้ามงยาเรเอ้าเป็นลูกว่ามารู้เนี่ยไม่เอ้ยจะรอติงานยงทาบ่ลู ก็เองเนี่ยก็เอเซจินเนี่ยเนาะที่รู้เนี่ยบอกก็เจ้าเนี่ยมันนี่อาจารย์ทวีสุนติงานอยู่บ่หรอติงานอยู่ท่าเรือวัวสุโลชินเนาะวิชทาวดารอมันพิจารณาตัวตัวว่าจะตัวไอ้แต่งลูกว่าไม่รู้ตัวพิจารณาแต่แกเลือกตัวพิจารณาวิพิจารณาเรื่องค่ะหัวยาวดอตัวยังมีบารีอาสาวิโรตัวสีอยู่เนาะสีอยู่วิโรตัวเองเลยอะไรบุรุษแบบพิจารณาตัวพิจารณาแล้วท่านเราตัวเนี่ยไม่ดูดีอยู่ตัวที่หัวในงานก็ พวกเราเส้นดูเราจะสูบเป็นตัวแต่งานนี้เนี่ยเท่าวิโรโฮยูตัวแรกข้าจ้ะกัสตรังอันนี้วิโรพี่ใครเนาะพี่ใครเนาะอะไรมาพยายามอยู่ดูเลยเมื่อที่นายอยู่จีบบาลอยู่ลาเราไม่ได้แล้วตัวอะไรเสียนเปล่าเลยตัวมันต้องอยู่ท่าเดียวเนาะที่อยู่จีบบาลอยู่ลาเลยอะไรรู้แค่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 เอ็มดามาเส้นนี่เลยอย่าเดียวตัวตัวไปเนาะ พ่อเนี่ยเราจะยังไปไล่เลยเมื่อตอนนั้นอยู่เรื่อยๆเนอะไอ้เราเมื่อทำยังไงปลาลูกที่ขันใส่ยังไงท่าเนอะกูมาสั่งเจนารีย้ายด้วยมาเวลเออเราเมื่อตอนเด็กๆเนี่ยเราอยู่พอเปลี่ยนตัวเรื่อยๆจ้ะเราตัวไหนก็มาตั้งมาเด็กปลุกไล่เสียงเราเต็งอายุมีเราตัวเราคงจะเพ่อพ่อยี่เนี่ยมันตัวเนี่ยลูเรียกเทียนรวยเลยไหมแล้วด้านนี้ประเด็นลูก ที่อเมริกาเนี่ยมาเชี่ยวลุ่มอยู่ลุ่มตั้งมาเตะที่เรื่องอินเดียนี่สิเอริเรื่องอินเดียนโคลอนีอ่ะตัดสินอเมริกาส่วนใหญ่เนี่ยตั้งมาปีเราปีท่าตัวท้าวปัญญีปีท่าท้าวปัญญีปีท่าเลยโอ้ช่วยจะมาเก้ามือลุ่มอยู่อ่ะเนาะพามาลุ่มลุ่มเห็นสาบุยอ่ะตัวปีท่าสาบีเราเออ ตัวเรกโคลนีเรกอินเดียนี่ในโคลนีเอเรียยี่มาไอ้ลูเรียถ้าสุวาสียาเรทบันเจริญเนี่ยบาลูดงส์บาฮัมลูกอายะต้าวปีโรเอลูนี่จ้าตัวเดลิเซจอลาสุดเด็กคนนั้นเด็กคนบาฮัมลูกตัวอายะเป็นต้าวนี่จ้าพี่เอาตัวลูนี่จ้าบาฮัมลูกทบันเจริญวิญญาณท่าเราเอลูพี่เอาเลยน้าบามาเซียวันเดียวก็ ตัวเอรีเนี่ยตัววันจ้าลูตัวยามเรนยังโคลนีอ่ะโคลนีเอเรียเด็กคือตัวเซกูตาวตัวยามตัวแรกข้าจ้ารอมาตัวเหี้ยวตัวพงศ์ยุวชนทงลบายยังขันขันเนาะตัวเอรีเอเรียจังสงสารเลยเด็กข้าจ้ารอเอรีอยากกูตัวเองเนี่ยกระโดดเนี่ยตัวลูกไม่อยากเลยกระโดดสโลชินลูโซลูเทนาร์เอรีก่อนเนี่ย ลูโซลูเทนโลเชไอ้มาไว้ยังมาเจ้าอันนี้พี่มาเจ้าเอร่าเนี่ยผู้นิวเมสซีเซนหูน่าสนใจเอรีกับยามาเป็นวัวดมถ้าตัวพี่เอาไปลุติดเอรีกับยามาผู้นิวเมสโซลูร่าดิยินเจมูรูบาโรสุราเรียดูเรียสิทธิ์เฮียดิโลเอพี่เอาจ้าเนาะเปียมาตั้มฮัลลูมียาเอร่าเด็กยินเจมูสิสุดีมา พี่ว่าไม่สวยเนาะดูดิเอ็นนั่นลงนาเร่ใส่เทมาชีเร่ยินเจมูกามาเด็กเอ็นเจมู
ပါလူမျိုးပဲဖြစ်ဖြစ်เนาะတရားတွေအားလုံးပေါ်မှာတဏှာတတ်တယ်ဒီဟိုမေတ္တာထားတတ်တယ်ကောင်းကျိုးချမ်းသာကိုလိုလားတဲ့မိတ်ဆွေစိတ်ဓာတ်မျိုးရှိပြီဆိုရင်ဒါအနည်းငယ်ကင်းတာပဲမေတ္တာဆိုတာမိတ်ဆွေစိတ်ဓာတ်လို့ပြောတာ spirit of friend ပဲမေတ္တာဆိုတဲ့စကားလုံးကိုမေတ္တာကလာတာလေမေတ္တာတာအေးတာမေတ္တာမိတ်ဆွေရဲ့စိတ်ဓာတ်ကိုမေတ္တာလို့ခေါ်တယ် ဒီမေတ္တာဆိုတဲ့စကားလုံးလေးကအရက်ထဲမှာတော့ဟိုတဏှာချင်းနဲ့သွားရောပြီးတော့သူ့မေတ္တာရှိတယ်ငါမေတ္တာရှိတယ်လို့ဖြစ်လာတကယ်ကတော့မေတ္တာဆိုတာအင်တာမတန့်စင်တယ်သူကတန့်စင်တယ်အားလုံးပေါ်မှာမိတ်ဆွေလို့ပေါင်းသင်းနိုင်တယ်မိတ်ဆွေသဘောထားနိုင်တဲ့စိတ်ဓာတ်ကိုမေတ္တာလို့ပြောတာနော်အဲ့ဒီမေတ္တာနဲ့ရှင်တဲ့စိတ်ဓာတ်လေးဟာ အရင်ခြေဆုံးစိတ်ဓာတ်ပဲပေါ့ယဉ်ခြေတယ်လို့ပြောဟုတ်တယ်ဘယ်လူမျိုးပဲရှိရှိဟောမေတ္တာရှိပြီဆိုလို့ရှင်ကုညီဖို့ရဆင်းသင်းဖြစ်နေတယ်လေကောင်းစားစေခြင်းနဲ့ကုညီတယ်တော့လောကမှာမိတ်ဆွေတွေဖြစ်သွားပြီတကယ်ချင်းပေါင်းသင်းဖြစ်သွားပြီဆိုရင်ဘာဖြစ်ဖြစ်ကုညီတော့တာပဲဒါအမှန်တမ်းထင်ရှားတယ်အဲ့ဒါကြောင့်ယဉ်ခြေမှုဆိုတာမေတ္တာနဲ့ဒီလွတ်မိုးထားတဲ့စိတ်ဓာတ်က
sura, alumbo matara. Diwara metabo, metabo sura, yusu viro. Erelu metabo, ma metalo di lutena, mahofuna. Era aro. Di. Loda on lo tembe de bola of her shit. Tegayaro metasura, say tem up shipore a yataku. Era u double shit on, strong shit on lolo yard, lichen be no yard. Erelu lichen beer. Go misery boma tare say that go. Padu bob shipshi tane on juzara. Dao mita poire lucora. Do poala. Lurima mitao. Mitasura. Nidu yam tana mu. Go ne came in yeni de bogu ye, a juicy wow lulare sanglia. Go ne madere lujaro pjaldo. Go ne madere lunedui, erisega pjaldo. No? Misery say mitane. Madere luja yanu shedavia. Erelu mapsia. Alum boma, ten ye de. Mita tane on Josa Atota, Mita Puare, Lucora, no? Alum boma, Mita, ten ye de tane on Josa, Dadagay in Jimu, Pioruya. Oh, not a quay, Bawinje, Lucera, Society Nenida. But why yawla there, I mean, Epi, yin tweet. Yigo Monomari tweet. Uji Uliri tweet. Alo, and I want you to could a yawla. Pero society de yawla lucien. Shoes are satama or meta safe. Good society dema. A simabi look. A can't catch only the boguri, so I let she night. Erelu shila lucien. Do ye a can't care wine goo be or pay mabi. Can't care lumia on lota, gruna look at it. Even the man, Yimia de had a cool. Uma may John do Johnari dema solution, eh? Obinia ye chin. I am a man who is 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 a man Wanda Nayame Wamada in Babjeleso, jealousy chilla. Jealousy sura agudu di abshetwa. Jealousy sura society dema, upset the yata kubebo. Era u muri das or Wanda Nayame. Solura, congratulation lo nayam. Say teago. Hardini congratulation, no? Say ten alone ego anido. Wanda eleption nayame. Chibato de lare. Umame yaruta nandra gore mienware. Kure kwen gongni ya doare, wanda na yame doa. Eri wanda mugu muri da lo kora bebo. Ero mida le tayame, alumbo ma mida chi kambiro. Kure ninja doa lo shenle, achena deane, wain pema kunyide. Kure da doa lo shenle, wanda wamyo pite. Oh, now son de kujaro, emdama tinye ne the water kushi. Ubi kaare.
อุเบกขาสุราชิชิมงญ์สุเรอซ้นยောက်ถ่าดิมะท้าတော့อูตัวเนาะฉิลุเลยปูลุบ่ไปอูมงลุเลยเวจอมตวนอารมณ์ลุเต็นลุไถเตสุเรปอมมาหมู่ดีพี่รอลุไปอุเบกขาลุขอเนาะญัสสะพะยาเยปารมีรอเสวาเรมามิตรปารมีปาเรอุเบกขาปารมีปาเรมิตรปารมีจอกตรวาเรอารมณ์ปอมมาลุเต็นลุไถถาลุไป อุเบกขาบารมีရှိသည့်အတွက်ကြောင့်သူတို့ဘောကပြန်ပြီးတော့တုံ့ပြန်လာမယ်ညှော်လင်းချက်မထားဘူးအဲ့ဒါဥပေက္ခာလို့ခေါ်ညှော်လင်းချက်ထားနေရင်ဥပေက္ခာမဖြစ်အရောက်တယ်ပေါ့အဲ့တော့မြန်မာလူမျိုးတွေနားလည်နေတဲ့ဥပေက္ခာကတော့မတည့်လို့မခေါ်မပြောပြစ်ထားတာမျိုးဒါမျိုးသွားပြီးတော့ဥပေက္ခာလို့ယူဆနေကြတယ်အဲ့ဒီဥပေက္ခာမဟုတ်ဘူးเนาะဥပေက္ခာဆိုတာအင်မတန်မှစိတ်ဓာတ်ကြန့်ခိုင်တဲ့သူကစ
equanimity လို့ ပြန် equanimity mental equanimity စိတ် ရဲ့ တည်ငြိမ်မှု တစ်ခု balance ဖြစ်နေတာ အမြဲတမ်း ချစ်ချင်းကြောင့် လဲ ပို့လို့မပေးဘူး မုန်းညင်းကြောင့် လဲ ချောင်းမတွန်းဘူး ဒီနှစ်ခုပေါ်မှာ မူတည်ပြီးတော့ ဒီနှစ်ခုကိုရှောင်ရှားပြီးတော့ လုံးတင်လုံးထိုက်တာတွေကို လုတ်ပေးတာ နော် တညီတဲ့ထားနိုင်တဲ့ စိတ်ဓာတ် အမြဲတမ်းမှမမြတ်တယ် လို့ပြော ဒါမို့ ဥပိ္ခာ အဆင့်ဟာ အမြဲတမ်းမှရင့်ကျက်တယ် ပေါ့ မတန်ရင့်ကျက်သွားတဲ့ပုံကိုတရားပါဒီလူကိုလည်းမကြည့်တော့ဘူးเนาะဒီလူကငါဘယ်တော့မှဘာလို့ပေးတာလို့ဆိုတာမကြည့်ဘူးဒီလူကငါဘယ်တော့မှစော်ကားခဲ့တာဆိုတာလည်းမကြည့်ဘူးเนาะသူ့လိုအပ်နေလို့လုံးတင်လုံးထိုက်ရဆိုရင်လုတ်ပေးလိုက်တယ်လူမကြည့်ဘူးပေါ့เนาะအဲ့ဒါလူဟာမျိုးကြတော့ဥပိ္ခာလို့ခေါ်တယ်ပေါ့နောက်တစ်ခုကိုကကူညီထားတဲ့ပုံမှာလူတွေကမျှော်လင့်ချက်တစ်ခုထားတတ်တယ်အနည်းဆုံး
ကျေးဇူးတင်ခံခြင်းနဲ့စိတ်ကိုကဥပေက္ခာမရှိလို့ဖြစ်တာသူစီကမျောလင်းချက်တစုံတစ်ခုမထားကိုလှုပ်တင်လို့လှုပ်ပြီးတယ်ဆိုတာမျိုးပဲထားပါတစ်ခုမှတုံ့ပြန်လာတာကိုမျောလင်းချက်မထားမှဥပေက္ခာလို့ခေါ်တာအဲ့ဒီလိုဟာအလွန်မုံမြတ်တဲ့ဥပေက္ခာတရားလို့ဒီလိုဆိုတာပေါ့နော်ဒါကြောင့်တကယ်ယဉ်ကျေးမှုဆိုဒီမှာမေတ္တာကရုဏာမုဒိတာဥပေက္ခာလို့ဆိုရ ဒီပြမစိုးတရားတွေနဲ့ထုံမှန်းထားတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်မှာတကယ်ယဉ်ကျေးသူလို့ခေါ်မှာဖြစ်ပါတယ်ဘယ်လိုအဝဆာမျိုးဝတ်ထားတာဘယ်လိုနေထိုင်နည်းနဲ့နေထိုင်နေထိုင်ဘယ်လိုပဲပြောပြောမေတ္တာကရုဏာမုဒိတာဥပေက္ခာခေါင်းမနေရင်တော့ဒါအင်ပိုလိုက်ပဲပေါ့မေတ္တာကရုဏာမုဒိတာဒီလွှမ်းမုံထားမယ်ဥပေက္ခာထွန်းလွှမ်းထားမယ်ဆိုတဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ
equally important ga di ha be wo sa sin mu ne ma sai mu wa ri ne le ma sai mu wo sa sin mu ga society ga khwin pyu lo shi yin a mya tbo tu yin phit taw ma be da ri ya do no a mya ne be tet sai ne myama lu myo ri ga le myama yin che mu so bi lo a myo myo kho ja me bo no wo sa sin mu ri ga le khe a lyo so pyaung lwe la de so da ri akon lo style so da pyaung lwe la da be no ni ni thai ni style pyaung lwe la de hair style pyaung lwe la de wo sa de style ni pyaung lwe la de ai pyaung lwe mu ri ya belo be pyaung pyaung mitta karuna mudita upekkha so de ayin gan ja de da yin che mu ma pyaung mo ya po ye chi ba de da chaung mo san tha ya me yin che mu so di ma mitta karuna upekkha mitta karuna mudita upekkha so de pya me so ti ya ri lwan thong tha de စိတ်ဓာတ်ရဲ့ယဉ်ကျေးမှုပါတကယ်ကိုစံထားရမယ်ယဉ်ကျေးမှုဖြစ်တယ်ဆိုတဲ့အကြောင်းကိုမှတ်သားနာယူပြီးတော့လိုက်နာကျင့်သုံးနိုင်ကြပါစေကုန်သတည်း